ခုကဘာဘာကြီးပြောမဲဆိုရင်ရှိတ်ရှိတ်နဲ့ပတ်သက်တာပြောနော်အဲ့တော့မှာဒီဆက်တဲ့ဝင်မယ်ဟုတ်ပြီနော်ဒီဆက်တဲ့ဝင်သွားရင်ဒီမှာရှိတ်ဆိုတာရှိတယ်အဲ့ဒီရှိတ်ရဲ့ကိုနှိပ်လိုက်မယ်အဲ့ဒီဝင်ဒီမှာပုံစံမျိုးမျိုးရှိတယ်အဲ့ဒီနေရာမှာလောဆယ်ဆိုတာ၄တောက်ကြီးပဲယူလိုက်အောင်နော်၄တောက်ကြီးအဲ့ဒီ၄တောက်လေးနှိပ်လိုက်မယ်နှိပ်သွားရင်အဲ့ဒီ၄တောက်လေးကိုဆိုတာဒီနေရာလေးမှာပြီပြီတော့ဒီဆွဲလိုက်မယ်ဒီလေးရောက်ဟုတ်ပြီနော်အဲ့တော့ဒီ၄တောက်လေးဒီလိုဆွဲပြီးွားပြီးဆိုရင်ဒီနေရာမှာ format ဆိုတာရှိနေတယ် format ဆိုတာရှိနေတယ် format ရှိလို့ရှိရင် shape face ကို shape outline ကိုပေါ်နေတယ်ဟုတ်ပြီလားအဲ့တော့ဒီ format တို့ဒီ shape face တို့ shape outline တို့ပေါ်ဖို့ဆိုတာကဒီကျွန်တော်ဆွဲထားတဲ့ဒီ shape မှာဒီ select တဲ့အနေအထားဖြစ်နေမှာသူကပေါ်မှာเนาะဆရာတက်တက်အပြစ်မှာနှိပ်ပြလိုက်မပေါ်တော့ဘူးလားเนาะဒီလိုမပေါ်ခဲ့ဘူးဆိုရင် shape ကိုတစ်ချက်ပြန်နှိပ်အဲ့တော့မှပေါ်မှာဟုတ်ပြီเนาะပြန်ပေါ်ပြီဆိုလို့ရှိရင်ဒီ shape face တဲ့ကငါတို့ဘာလုပ်မလဲဆိုတော့ဒီအတွင်းထဲမှာအရောင်ကအပြာရောင်လေအပြာရောင်ငါတို့ကဖြောက်အရောင်ဖြောက်လိုက်အဲဆို no face ဟုတ်ပြီနော် no face ကိုနှိပ်လိုက်အရောင်ရှိတော့ဟုတ်ပြီလားအဲ shape face တဲ့ကနော်အရောင်ဖြောက်လိုက်တာနော်ဟုတ်ပြီတခါ shape outline shape outline ကဘာလဲဆိုရင်ဒီ base အနာသာလေးပေါ့နော်ဘေးအနာသာလေးအဲ့ဒီဘေးအနာသာလေးကတော့အမဲရောင်ကြီးပြောင်းပြလိုက်အမဲရောင်ဒါအမဲရောင်ပြောင်းပြလိုက်ဟုတ်ပြီနော်အမဲရောင်ဒီဒီနားလဲတယ်နော်ရမယ်နော်ဒီထဲမှာပဲဝင်လောက်လာတာနော်ဟုတ်ပြီနောက်တစ်ခုဒီထဲမှာငါတို့စာရေးခြင်းနဲ့စာရေးခြင်းနဲ့ဆိုလို့ရှိရင်ခုနပြောလိုပဲရှိတ်ထဲမှာအေးပုံစံပါတဲ့၄တောက်အေးပုံစံတွေ့လားအဲ့ဒါကိုကျွန်တော်ကဘာလို့ခေါ်လဲ test bound လို့ခေါ်တာเนาะအဲ့ဒါလေးကိုနှိပ်မယ်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်နှိပ်လိုက်တာနဲ့ကျွန်တော်ရဲ့ mouse ကအပေါင်းလက္ခဏာဖြစ်သွားတယ်ဟုတ်လားပေါင်းလက္ခဏာဖြစ်သွားပြီဆိုရင် mouse ကလက် click ကိုဖိမယ် left click เนาะဖိမယ်ဘယ်လက်ကဆွဲမယ်တော်တော်ဆွဲလိုက်ဆွဲပြီးတော့နည်းနည်းရှိရှိလေးဆွဲပြလိုက်ဆွဲပြီးတော့ဆွတ်လိုက်ပြီးရင်အဲ့ဒီမှာစာရေးမယ်ပေါ့เนาะ e h o t o photo ဆိုတော့ရေးလိုက်မယ်ရေးလိုက်တဲ့အခါမှာစာတော့ရေးပြီးသွားပြီကိုလိုတဲ့နေရာကိုရွှေ့ကျင်ရင်ဒီလိုအပေါင်းလက္ခဏာအမဲလေးပေါ်အမရွှေ့လို့ရတာเนาะရွှေ့လို့ရတာเนาะအပေါင်းလက္ခဏာเนาะအပေါင်းလက္ခဏာမြားပေါ့ပေါင်းလက္ခဏာမြားပေါ့เนาะဒီပတ်လက်မြားပေါ့အဲ့လိုမြားပေါ်မှာလက်ကလေးကိုဖြီးပြီးတော့ရွှေ့ရเนาะကြိုက်တဲ့နေရာကိုရွှေ့လို့ရဒီလိုမျိုးတွေမရအောင်เนาะဒီလိုမျိုးတွေဖြစ်လို့မရဘူးဒီလိုမျိုးတွေမရအဲ့ဒါရွှေလို့မရเนาะဒီလိုမျိုးဖြစ်မှာရွှေလို့ရမှာဒီမျိုးတွေဖြစ်မှာเนาะဒီချက်မှာလက်ကလစ်ကိုဖိပြီးတော့ကိုလူတဲ့နေရာကိုရွှေဒီနားလဲတယ်เนาะဟုတ်ပြီဆက်လို့ရေးစာတော့ရေးပြီးွားဒါပေမဲ့စာရေးချင်တာကဒီဘောင်ကြီးမပါခြင်းဘူးလေเนาะဒါပေမဲ့ဒီမှာဘောင်ကြီးပါဟုတ်လားဘောင်ကြီးပါတယ်เนาะအเจ้าမလို့သူ့ကိုတစ်ချက်ပြန်နှိမ့်မယ်format တွေကခုနပြောသလို shape outline တွေကိုတွားပြီးတော့ no outline နှိပ်လိုက်ဒါဆိုဘောင်တော့ပျောက်ပြီးသွားပြီဒါပေမဲ့အတွင်းတွေကအဖြူရောင်မပျောက်သေးဘူးအဖြူရောင်မပျောက်သေးတဲ့အတွက်ဒီမှာပြငင်းချောင်းအောင်မတွေးရဘူးဟုတ်တယ်နော်ငင်းချောင်းအောင်မတွေးရဘူးဒါကြောင့်လို့ shape face တွေက no face ဒါဆိုရင်ငင်းချောင်းအောင်တွေးရဘူးဒါဆိုစာလဲကြီးပွားကြီးမှာဘောင်လဲမရှိတော့ဘူးဒီနားလဲလာမို့ဘောပေါတာနော်ရမယ်နော်ပြကြလားဟုတ်ပြီဒါကအဲ့ဒါနဲ့ပတ်သက်တာနော်ဟုတ်ပြီဒါဆိုရင်နောက်တစ်ခုထပ်ပြောမယ်နောက်တစ်ခုကငါတို့စာရေးမယ်ဒီညမှာဆရာကတော့ထားလိုက်စာရေးမယ်စာရေးမကမှာနံပါတ်လေးတွေတက်ပြီးတော့ညီးခြင်းတယ်ဒါဆိုရင်ဒီထဲဝင်လိုက်ဒါဆိုရင်မှာတွေ့တာတနည်းသုံးနည်းပြီးတွေ့ရတယ်နော်ဒါမို့ဒါမို့လေဒီလိုမျိုးယောမကန်ကနန်းလို့ရေးမလား ABC နဲ့ရေးမလားပေါ့ဒါမို့ဒီလိုယောမကန်ကြီးနဲ့ရေးမလားပေါ့
เนาะกูไจ้ตาเนี่ยกูได้อะกูอ่ะเสียติดตรงนี้เนี่ยไปยีจินน่ะพี่แต่ด้วยดีกองกูอย่าไหนไล่ไม่อยู่ว่าหิงเสียรู้สายีรู้ยาอยู่บ่เอาไปละสิชามั้ยมาบาใส่ยีมั้ยบ่กูยีจินน่ะยีรู้ยาอยู่บ่เนาะနောက်တစ်ခုရေးမယ်ဆိုတာနဲ့နောက်တစ်ကြောင်ပေါ့เนาะနောက်ကြောင်ရေးမယ်ဆိုတာနဲ့ under လေးနှိမ့်လိုက်တာနဲ့ number 2 သူ့ဘက်သူပေါ်လာတွေ့လာเนาะဒါတို့ဒီမှာသွားနှိမ့်ဆရာမလို့တော့အဲ့တော့ပြောချင်တာ number တက်ချင်တယ်ဆိုဒီမှာတစ်ခါပဲနှိမ့်နောက်ခါကျတော့နှိမ့်ဆရာမလို့တော့အဲ့ဒီမှာလဲဆရာတို့ဘာတွေစိုက်ရေးမယ်ကိုစိုက်တာရေးလို့ရနောက်တစ်ကြောင်ဆင်းမယ်သွားသူပေါ်လာတကယ်လို့ဒီနေရာမှာ number မတက်ရတော့ဘူးဆိုရင် best way နဲ့ဖြတ်လိုက်ဖြတ်ပြီးတော့ရေးပေါ့ဟုတ်လားနေပြီးတော့နောက်တစ်ကြောင်ရှင်းမယ်ဒါပေမဲ့ဒီမှာကျတော့နံပါတ်တက်ရှင်သေးတယ်ဟုတ်ပြီဒါဆိုသူ့ပြန်နေလိုက်တွားသူ3ပြန်မလာပြောပါဘူးเนาะဒါနံပါတ်တက်တာเนาะဒါနံပါတ်တက်တာ ਨੇ ပတ်သက်တာကိုပြောပြထားပါပါကဲနောက်တစ်ကြောင်နောက်တစ်ခုကဘာပြောမလဲဆိုရင်ကျတော့စာရေးမယ်ဒါပေမဲ့ရေးတဲ့စာကဒီလိုမျိုးလေးပပလေးမြေထူထူလေးရေးမယ်ဒါဆိုရင်ဒီမှာရှိတဲ့ B ဆိုတာဘူးလို့ခေါ်တယ်เนาะ B ကိုနှိပ်မယ်ရေးလိုက်မယ်ဒီစလုံးရဲ့စလုံးတူးပြလားဒီကအပားဒီကအထူးစလုံးမဲမဲခင်းချစာဖြစ်သွားတယ်ဘာဖြစ်လို့လဲ B ကိုနှိပ်ထားလို့ B ကိုနှိပ်ပြီးတော့ရေးလို့စလုံးအထူးဖြစ်တာအဲ့ဒီအချိန်မှာအရောကဆက်ပြီးတော့ရေးတဲ့ကောင်ဒီအထူးရေးချင်တော့ဆိုရင် B ကိုပြန်နှိပ်လိုက်အဲ့ဒါဆိုရင် B ပြောက်သွားပြီရေးကြည့်လိုက်အပားပြန်ပြန်ဒါစလုံးအထူးအပားဟုတ်ပြီနော်နောက်တစ်ခုကဒါနောက်တစ်ခုကဘာလုပ်အောင်လဲဆိုတော့ပဲစလုံးထူတော့ရေးချင်တော့နော်စလုံးထူတော့ရေးချင်တော့အာဘာဘာရေးမလဲဆိုရင်စလုံးရဲ့နောက်မှာအရောင်လေးတွေထည့်ပြီးတော့ရေးချင်တယ်ဒါဆိုရင်ဒီမှာ ABC ဆိုတဲ့highline လို့ခေါ်တယ်သူเนาะ test highline color ပေါ့เนาะအဲ့ဒီနေရာမှာကိုကြိုက်တဲ့အရောင်တရောင်ကိုရေးချက်ထားပါတော့ဆရာဒီအရောင်လေးရေးလိုက်မယ်ကောင်းလေးရေးလိုက်တယ်ဒါပေမဲ့အရောင်မထွက်သေးဘူးเนาะဆရာရေးကြတယ်ထားပါတော့ video ပဲထားလိုက်ပါပြန်ဆက်လက်ပါဒီတော့ဒီမှာအရောင်လေးယူလိုက်ဒါဆိုရင်အရောင်လေးရအရောင်လေးရပြီဆိုတာနဲ့အဲ့ဒီမှာစိုက်ရင်းတော့ဗောနော်ကြာနော်စိုက်ရင်းသွားတာနဲ့တကားသူ့ဘောက်သူနောက်ကအရောင်သွားသူဘုံဝင်လာလိုက်မှာဟာကိုကတကယ်လို့အရောင်မရေးချင်တော့ဘူးအရောင်နဲ့မရေးချင်တော့ဘူးဆိုရင်ဒီနေရာဝင်ပြီးတော့ no color ပြန်နှိပ်ဒါဆိုရင်အကြောင်းမဝင်တော့ဒါအကြောင်းထည့်တာเนาะဒီနေရာမှာเนาะနောက်တစ်ခုနောက်တစ်ခုကဘာလဲဆိုတော့စလုံးကိုစောင်းစောင်းလေးရေးမယ်ဒါဆိုရင်ဒီ i ပုံစံအစောင်းလေးရှိတယ်ဒါဒီ i တဲလေးလို့ခေါ်တယ်ဆိုတော့အဲ့ဒါကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒါလိုရေးမယ်ဆောင်းဆောင်းလေးဖြစ်သွားတယ်เนาะเนาะစလုံးဆောင်းဆောင်းလေးဖြစ်သွားတယ်ဟုတ်တယ်เนาะနောက်တစ်ခုစလုံးတော့အဆောင်းတော့အဆောင်းပဲအဆောင်းတိုင်းလေးပဲရေးမှာပဲတို့တော့အောက်မှာမြင်းလေးထည့်ကျင်တယ်ဒါဆိုရင်အန်ဒါလိုင်းအန်ဒါလိုင်းတွေကတို့ကဘယ်လိုမြင်းထည့်မှာလဲဘယ်လိုနှစ်ကြောင်းလားတစ်ကြောင်းလဲလားထူးထူးလားအဆက်လားဘယ်လိုပုံစံထည့်မှာကိုထည့်ကျင်တဲ့မြင်းကိုရေးတကယ်လို့တစ်ကြောင်းနဲ့ထည့်မဲ့ဆိုတစ်ကြောင်းနဲ့လားကြောင်းနေပြီးတော့ရေးပြမယ်เนาะကြည့်လားမြင်းကြောင်းတော့ဘူးဝင်လာလိမ့်မယ်เนาะကိုကမြင်းကြောင်းနဲ့မရေးချင်တော့ဘူးဆိုမှသူ့ကိုပြန်နေအဲ့ဒါဆိုရင်မြင်းကြောင်းနဲ့မဖြစ်တော့ဘူးမြင်းကြောင်းမပါတော့เนาะအဲ့ပြန်ရေးချင်နေဆိုရင်သူ့ကိုပြန်နေအဲ့ဆိုရင်တဲ့ပြန်ဖြစ်သွားပါ။ဟာတဲ့ပြန်တော့ပါ။ဘောပါတော့နော်။ညင်ကြောင်းထဲမလားစလုံးဆောင်းမလားဒီနေရာမှာပဲတို့ဝင်လောက်ပါတာနော်။ဟုတ်ပြီနော်။နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကဲငါတို့ရင်းနေရင်းနဲ့
အဲဒီမှာ ABC ပုံလေးတူလားညီလေးဖြတ်တာတွေ့လားကဲရေးပြလိုက်မယ် ABC အဲ့ဒါကိုဆက်လက်မယ်ဒါလေးနှိပ်လိုက်မယ်အဲမြင်းချစ်လေးဖြစ်သွားတယ်ညီလေးချစ်ထားတဲ့ပုံစံလေးဖြစ်သွားတယ်သူတွေကအတိုင်းပဲလောက်သွားတာဟုတ်ပြီနော်ကဲဒါလေးပြန်ပိတ်မယ်ပြန်ပိတ်ပြီးတော့ဒီတစ်ခါရေးဦးမယ်အာဘာကြီးမလဲတော့စလုံးနဲ့ထူလိုက်ထူမယ်ဒီလိုရေးမယ်ဒါပေမဲ့အဲ့ဒီရေးတဲ့ဗီဒီယိုကတော့ဘာလို့ရှင်းလဲဆိုတော့ငက်ပေးကြည့်မယ်အဲ့ဒါဆက်လက်ပြီးတော့ဒီကကြီးလို့လည်းရတယ်ဒီလားကြီးတာဒီလားနော်အဲ့ဒီကကြီးလို့လည်းရတယ်ဒါမှမဟုတ်အဲ့ဒီကမကြီးခြင်းဆိုရင်ဒီကောင်နှိပ်လည်းရဒီကောင်ကမှဒီတစ်ချက်နှိပ်ရကြီးလာမယ်နောက်တစ်ချက်နှိပ်ကြီးလာမယ်ဟုတ်လားအဲ့ဒီကလည်းကြည်လို့ရတယ်ဒါမှမဟုတ်ရင်ဒီကကြည်လို့လည်းရဟုတ်ပြီနော်အဲ့တော့တို့ကဒီမှာဒီ fault အရွယ်စာနော် fault အရွယ်စာ fault အရွယ်စာ fault ဒီအရွယ်စာနဲ့ရေးမလဲပေါ့နော်အာဒီနေရာမှာရေးတာရမလားရမလားဒီညာဟာလေးနေနဲ့ပဲတုံးရတာနော်ဒါကမြင်းချစ်တဲ့ပုံစံဒါကအောက်ကမြင်းလိုင်းထဲတာဒါကစလုံးဆောင်လို့တာဒါကစလုံးထူထူလေးရေးတာဟုတ်တယ်နော်စလုံးထူထူလေးရေးတာဒါကအယောင်ထဲတာဟုတ်ပြီနော်ဒီကောင်ကနံပါတ်ထဲတာဘောပါတော့နော်ရမှာပြီဟုတ်ရမှာနော်ကဲရမယ်ဆိုရင်နောက်တစ်ခုရေးကြအောင်နောက်တစ်ခုကကဲထားပါတော့အေးကြည့်လိုက်တယ်ဒါပေမဲ့ဒီ2ဒီဒီ h ကဘေးမှာမဖြစ်ချင်ဘူးဆိုရင်2လေးကိုဆက်လက်လာဆက်လက်ပြီးတော့ဒီဒီကောင်လေးကိုနှိပ်လာအဲဒါဆိုရင်2ဒီ h ကအခြေနာလေးမှာဖြစ်သွားမယ်ဟုတ်လားဒါမှမဟုတ် a 2 2လေးကိုဆက်လက်လာဒီကောင်လေးကိုနှိပ်လိုက်အဲဒါဆိုရင်အထက်တင်ပါဟုတ်တယ်နော်အဲ့တော့အထက်တင်ပြီးွားရင်ငါတို့စာရီဆက်ရေးမယ်ဆိုရေးွားအကုန်အထက်တွေရွေးဖြစ်နေတွေ့လားဘူကအဲ့လိုမထက်ချင်တော့လေအောက်မှရေးပါလေဟုတ်တယ်နော်ဒါဆိုရင်သူ့ကိုပြန်နှိပ်ရမယ်သူ့ကိုပြန်နှိပ်ပြီးမှရေးမှဆက်လုံးကသူနဲ့သူဆိုတဲ့သူနဲ့သူဖြစ်သွားမှာလေသူ့ကိုအထက်တွေရွေးဖြစ်သွားမှာတားလိုက်တယ်နော်ဘောပါလားပြီရမှာမသိဘူးဆက်လုံးအကြီးပဲရေးချင်တယ်ဆိုလို့ရှိရင်ကတ်လော့ကီးဘုတ်ကကလော့ကိုနှိပ်လိုက်အဲ့ဒါမီးလေးလင်းလာမယ်အဆရာကီးဘုတ်မှာကျတော့ဒီမှာလင်းလာအာမင်းတို့ကီးဘုတ်မှာကျတော့ဒီမှာလင်းနေလေးမယ်ဒါမှမဟုတ်ဒီနေရာမှာလည်းဖြင်းဖြင်းမဲ့ဒီနေရာမှာဖြင်းမီးလေးအမှလင်းလာလိမ့်မယ်ကလော့နှိပ်လိုက်တာလင်းလာလိမ့်မယ်အဲ့ဒါဆိုရေးတဲ့စလုံးကြီးကအကုန်လုံးအကြီးတွေပြတ်ကြာစလုံးကြီးတွေပြတ်နော်ဒီကောင်ပြန်နှိပ်ပြီးတော့ရေးကြမယ်ကအသေးကြီးရေဘောပါမလားရမလားရမှာနော်ခုန insert ထဲကိုပြန်ဝင်မယ် shape ထဲကိုပြန်ဝင်မယ်ဒီထဲမှာရှိရနော်ခုနပြောရတာနော်အဲ့ဒီမှာဆရာဗာလေးတစ်ခုယူကြမယ်ဒီမြင်းလေးယူကြမယ်ဒီညာလေးပေါ့ညာလေးမှာအဲ့ညာလေးကိုဆရာဒီညာမှာဆွဲလိုက်အဲ့ညာလေးရပါတယ်ညာအပြာရောင်ဖြစ်နေတယ်ဘုရားမအမဲရောင်ပြောတာမဲရောင်ပြောတာကဲအခုပြောရတဲ့မှာတိတ်နားမလည်လိုက်ဘူးမရှင်းလိုက်ဘူးတိတ်ဘွာမဖြစ်ဘူးဆိုဘာရှိလဲခါရဲပြောဒါရှင်းလားဒါမို့ရင်ဒီထဲမှာဘာမရှင်းလဲမရှင်းတာရှိလားရမလားဒီကောင်ဘယ်မြင်လဲဒီဒီရလေးပေါ့ညဟုတ်ပါလေ insert shape ဒီတော့ဘာအယောင်ဖြောက်မယ် shape ပြီး move အမဲထည့်မယ် shape ရောက်လိုက်အမဲရောက်ဟောက်ဘာတန်တီးလာရှိလားရမ်းနော်
မိကြနော်ဟုတ်ကဲကိုညာပါလို့ရပြီ